အားလုံးမင်္ဂလာပါတောက်ဖျံမြေတခြားကိုတူရီပုတ်လေးစီးပြီးတော့တွားလိုက်ခြင်းတဲ့သူတွေအတွက်အလှေဥပမာဆေးရလဲဆိုတော့တူရီပုတ်လေးနဲ့ရိုးရိုးလေးရှိပါတယ်ရိုးရိုးလေးကဟိုဘက်ကန်နဲ့ဒီဘက်ကန်မကူးတော့ဗောနော်တူရီပုတ်လေးကြတော့ဒီအရှာထိကနေပြီးတော့ဒီဖရာအထစ်ထိစီးလို့ရတယ်ဒီကြားထဲမှာကြတော့စာထွန်တို့ဒီအိုင်ကော့ဆေယန်တို့ဗောနော်ရန်ဂျင်ဒီဆိုတာရန်ဂျင်ဒီဂိတ်ကပန်စေဂိတ်ဗောနော်ဝါအရွန်တို့ဗောနော်တချမ်းတို့ပြီးရင်တမဟာရတို့ဗောနော်ဂိတ်ဆုံးတာကတော့ဖရာအထစ်ဂိတ်မှာဆုံးတယ်ဝတ်ပေါ်ဘက်မှာကြတော့မကတ်ပေးဘူးပေါ့နော်မြတ်ဖျားမှာသွားဖူးမဲ့ဆိုင်တော့ဒီဝတ်အရွန်ဂိတ်မှာဆင်းပြီးငါပတ်တန်လီနဲ့ကူးလာခဲ့ပေါ့နော်မဟုတ်ရင်လည်းတချမ်းဂိတ်မှာဆင်းပြီးရင်လက်လျှောက်ပြီးဝင်သွားလို့ရတယ်ပေါ့နော်ဒီမြတ်ဖျားကွင်းထဲကိုဒါမဟာရဂိတ်မှာလည်းလက်ပတ်လို့ရတဲ့နေရာတွေရှိတယ်အဲ့မှာကြတော့ဒီအပေါ်မှာဆိုင်ညပတ်ဆိုင်ဘားတွေပုံစံမျိုးရှိတယ်ပေါ့နော်အပေါ်ထဲမှာဆိုင်စားသဆိုင်တို့ဈေးတို့ရှိတယ်တကယ်ချင်းစီစီးမဲ့ဆိုင်တော့ဘတ်30ပေးရတယ်တနေ့ကုန်လျှောက်လိုက်လည်းမဲ့ဆိုင်တော့ one day cut ဆိုင်တော့150ဘတ်ပေးရတယ်ပေါ့နော်အချိန်ကတော့မိနစ်30မှာတစ်ခါထွက်တယ်ပေါ့နော်လေက practice မှာစီးမယ်ဆိုတော့မနက်7နာရီကနေတော့ညနေ6နာရီခွဲထိပဲဖွင့်တယ်ပေါ့နော်မနက်7နာရီကနေတော့ညနေ6နာရီခွဲထိပဲကိတ်ဆုံးတယ်ပေါ့နော်စာတော်ခဲမှာစီးမယ်ဆိုတော့မနက်9နာရီကနေတော့9နာရီ15ပေါ့နော်ညနေ9နာရီ15ထိဖွင့်တယ်ည7နာရီ9နာရီထိမပြေးဆွဲပါဘူးပေါ့နော်ဒီ story box လေးတွေကြတော့တကယ်လို့လှေနဲ့သွားလဲပက်ကျင်တဲ့သူတွေရှိရင်လည်းဒီနီလန်တိုင်းသွားလို့ရတယ်ပေါ့နော်ဒီလိုလေးအကျိုးရှိတယ်ဆိုရင်တကယ်ချင်းတွေကိုမျှဝေပေးသွားပါကျွန်တော်ကတော့ဒီခရီးသွား blog တွေနဲ့ရိုက်ဖြစ်တယ်ပေါ့နော်ကျွန်တော်ရဲ့ YouTube channel အထက်မှာလည်းတွားပြီးတော့ဝင်ရောက်အားပေးလို့ရပါတယ်။ကိုယ့်ရဲ့ဗီဒီယိုလေးကဒီလောက်ပါပဲ။နောက်ဗီဒီယိုကြမှာပြန်လည်းဆုံတွေ့ကြမယ်။အားလုံးကျေးဇူးတင်ပါတယ်။ Bye bye.